Hello အားလုံးပဲမင်္ဂလာပါခင်ဗျာတက်ချန် Western Channel ကနေပြီးတော့ကြိုဆိုပါရစေကျွန်တော် Computer Basic Tutorial 6မှာတော့ Number 1 File Structure ဆိုတာပါလဲ Number 2 File Format နဲ့ File Extension ဆိုတာပါလဲဒီအကြောင်းအရာလေးတွေကိုကျွန်တော်အခြေခံအနေနဲ့ရှင်းပြသွားမှာဖြစ်ပါတယ် Number 1 File Structure ဆိုတာပါလဲ File Structure ဆိုတာကျွန်တော်တို့ File တွေ Folder တွေကိုသက်ဆိုင်ရာကဏ္ဍအလိုက်စနစ်တကျသိမ်းဆည်းထားတဲ့ File လမ်းကြောင်းကို File Structure လို့ခေါ်ပါတယ်အဲ့တော့ဒီမှာဥပမာအနေနဲ့ကြည့်မယ်ဆိုရင်ကျွန်တော် lesson ဆိုတဲ့ folder ရှိမယ်အဲ့ folder ထဲမှာ folder A ရယ် folder B ရယ်ဆိုပြီးတော့ရှိမယ်အဲ့တော့ folder A မှာ audio file တွေသိမ်းတဲ့ folder ရှိမယ် video file တွေကိုသိမ်းတဲ့ folder ရှိမယ် folder B မှာဆိုရင် PDF file တွေကိုသိမ်းတဲ့ folder ရှိမယ် web file တွေကိုသိမ်းတဲ့ folder ရှိမယ်ဒီလိုမျိုးစနစ်တကျသိမ်းဆည်းတဲ့ file စနစ်ကိုကျွန်တော် file structure လို့ခေါ်ပါတယ်အပြင်မှာသိမ်းဆည်းတဲ့ပုံစံလေးကိုကျွန်တော်တစ်ချက်ပြပေးမယ်အဲ့တော့ကျွန်တော်ဒီမှာ desktop ပေါ်မှာကျွန်တော် lesson ဆိုတဲ့ folder ရှိတယ်အဲ့ဒီမှာ lesson ဆိုတဲ့ folder ရှိမယ်ဒီ folder ကိုကျွန်တော်ဖွင့်လိုက်မယ်ဆိုရင်ဒီ lesson ဆိုတဲ့ folder ထဲမှာ folder A folder B ရှိတယ်ဒီမှာ folder A folder B စောက်ထားတယ်ပြီးသွားရင် folder A ထဲမှာ audio နဲ့ video ရှိမယ်အဲ့တော့ folder A ထဲမှာကျွန်တော်တို့ audio file ကိုသိမ်းတဲ့ folder နဲ့ video file ကိုသိမ်းတဲ့ folder ရှိမယ်နောက်တစ်ခါကျွန်တော်တို့ folder B ထဲမှာဆိုရင် PDF file ကိုသိမ်းတဲ့ folder နဲ့ web file ကိုသိမ်းတဲ့ folder ရှိမယ်အဲ့တော့ folder B ကိုကျွန်တော်တစ်ချက်ဖွင့်မယ် folder B ထဲမှာ PDF file ကိုသိမ်းတဲ့ folder နဲ့ web file ကိုသိမ်းတဲ့ folder ဆိုပြီးတော့ရှိမယ်ဒီလိုမျိုး file တွေကိုစနစ်တကျ file လမ်းကြောင်းနဲ့သိမ်းဆည်းတဲ့စနစ်ကို file structure လို့ခေါ်ပါတယ်ဆိုတော့ number 2ကတော့ file format နဲ့ file extension ဖြစ်ပါတယ်ဒီ file type တွေ file extension တွေကိုကြည့်မယ်ဆိုရင် audio file ဆိုရင်ဒီ mp3 ရဲ့ .cd ရဲ့ဆိုတဲ့ file extension နှစ်ခုပဲရှိတယ်လားဆိုတော့မဟုတ်ပါဘူး audio file နဲ့ပတ်သက်တဲ့ file extension တွေရှိပါသေးတယ်ကျွန်တော်ကအသုံးများတဲ့ file type လေးတွေကိုနမူနာအနေနဲ့နှစ်ခုစီရွေးပြီးတော့ရှင်းပြသွားမှာဖြစ်ပါတယ် file format မှာဆိုရင်ကျွန်တော်တို့ number 1 audio file type မျိုးစားရှိမယ်သူက mp3 audio file ရှိမယ် cd audio track file ရှိမယ်အဲ့တော့ audio file ဆိုရင်ကျွန်တော်တို့ရုပ်မပါဘူးအတန်ကြီးပဲဖြစ်တယ်အဲ့တော့ mp3 audio file ဆိုရင်သူ့ရဲ့ file extension က .mp3 file extension ဖြစ်တယ်နောက်တော့ cd audio track file ဆိုရင် .cda file extension ဖြစ်တယ် number 2 compress file compress file ကတော့ကျွန်တော်တို့ file တွေ folder တွေကို zip file ဒါမှမဟုတ်ရင် raw file မျိုးစားနဲ့ချုပ်ပြီးတော့သိမ်းတဲ့ file မျိုးစားဖြစ်တယ်အဲ့တော့ 7zip compress file မှာဆိုရင်သူ့ရဲ့ file extension က .7zip ဖြစ်တယ်ဟုတ်လား raw file မှာဆိုရင်ကျွန်တော်တို့ .raw file extension ဖြစ်တယ် number 3 disk and media file disk and media file ကတော့ ISO disk image file ရှိမယ်နောက်က mac os ဒီမှာသုံးတဲ့ hdisk image file ရှိမယ်အဲ့တော့ ISO disk image file ရင်ဘာဆိုရင်သူ့ရဲ့ file extension က .iso ဖြစ်တယ် mac os ဒီမှာသုံးတဲ့ hdisk image file ရဲ့ extension ကတော့ .dmg ဆိုပြီးတော့ဖြစ်တယ် number 4 data and database file sql database file နဲ့ save file ဆိုပြီးတော့ရှိတယ်ဥပမာအနေနဲ့ကျွန်တော်တို့ game ဒီမှာ save တဲ့ file မျိုးစာမျိုးဖြစ်တယ်အဲ့တော့ sql database file ဆိုရင်သူ့ရဲ့ file extension က .sql ဖြစ်တယ်save file ရဲ့ file extension ကတော့ကျွန်တော်တို့ .sav ဖြစ်တယ် number 5 found file found file ကတော့ကျွန်တော်တို့ window found file တွေမှာဆိုရင် .ptf ဆိုတဲ့ file extension နဲ့သိမ်းတယ်နောက်တစ်ခုက .fon ဆိုတဲ့ file extension နဲ့သိမ်းတယ်နောက်က open type found file မှာဆိုရင်တော့ .otf ဆိုတဲ့ file extension နဲ့သိမ်းပါတယ်ဒီကောင်လေးကိုကျွန်တော်ထင်သာမြင်သာရှိအောင်နမူနာတစ်ခုပြမယ် window key နဲ့ r နဲ့ကိုတွဲနေလိုက်မယ်ဒါဆိုရင် run ပေါက်ကြလာမယ် run ပေါက်ထဲမှာ fonts found ဆိုရိုက်ထည့်မယ်ပြီးရင် okay နှိပ်မယ်ဒါဆိုရင်ကျွန်တော် window ထဲမှာထည့်ထားတဲ့ found file တွေကြာလာမှာဖြစ်တယ်အဲ့တော့ဒီ found file တွေထဲမှာကျွန်တော်ဒီ found ကိုဘာ file type နဲ့သိမ်းလဲဆိုတာကိုကျွန်တော်တစ်ချက်ကြည့်ကြည့်မယ်ဆိုရင်ဒီကောင်ကို select မှ right click ထောက်မယ်ပြီးရင် property ကိုသွားကြည့်မယ်ဒါဆိုရင်သူက .fon ဆိုတဲ့ file extension နဲ့သိမ်းတာဖြစ်တယ်နောက်တော့ကျွန်တော်ဒီ file ကိုချက်ကြည့်မယ်ဒီ file ဆိုရင်ဘာနဲ့သိမ်းတာလဲဒီ file ဆိုရင် .ptf ဆိုတဲ့ file extension နဲ့သိမ်းတာဖြစ်တယ်အဲဒီလိုမျိုး
file extension နဲ့သိညာတွေကိုပြောတာဖြစ်ပါတယ်နံပါတ်6 image file image file မှာဆိုရင် JPEG image file နဲ့ PNG image file ဆိုပြီးတော့ရှိတယ် JPEG image file ဆိုရင်ကျွန်တော်တို့ .jpeg ဒါမှမဟုတ်ရင် .jpg ဆိုပြီးတော့ file extension နဲ့သိမ်းတယ်နောက် PNG image တွေမှာဆိုရင် .png ဆိုတဲ့ file extension နဲ့သိမ်းပါတယ်နံပါတ်7 word processor file Microsoft Word file ဆိုရင် .doc နောက်တစ်ခုက .doc ဆိုတဲ့ file extension နဲ့သိမ်းပါတယ်နောက်တစ်ခါ Open Office Writer Document File ဆိုတာက .ott ဆိုတဲ့ file extension ဖြစ်ပါတယ်နံပါတ်8 Presentation File Presentation File ကတော့ကျွန်တော်တို့ PowerPoint တွေကိုသိမ်းတဲ့အခါမှာသူ့ရဲ့ file extension က .ppth ဖြစ်တယ်ကျွန်တော်တို့ PowerPoint slideshow သိမ်းတဲ့ file extension ကတော့ .pps ဖြစ်ပါတယ်နံပါတ်9 Spreadsheet File Microsoft Excel file တွေကို .hls ဆိုတဲ့ file extension နဲ့သိမ်းပါတယ် .hls ဆိုတဲ့ file extension နဲ့သိမ်းပါတယ်နံပါတ်10 Programming File Programming File မှာဆိုရင် Java Source Code File Java Source Code File ဆိုရင် .java ဆိုတဲ့ file extension နဲ့သိမ်းပါတယ်နောက်က Hypertext Processor File မျိုးစားမှာဆိုရင်တော့ .php ဆိုတဲ့ file extension နဲ့သိမ်းပါတယ်နံပါတ်11 System Related File ကျွန်တော် Microsoft Windows တွေမှာဆိုရင် Windows file တွေကို .dll ဆိုတဲ့ file extension နဲ့သိမ်းပါတယ်နောက်က Windows ရဲ့ System file တွေကိုတော့ .sys ဆိုတဲ့ file extension နဲ့သိမ်းပါတယ်နံပါတ်12 Video File Video File မှာတော့ကျွန်တော်တို့ mpeg4 file ရှိမယ်သူ့ရဲ့ file extension ကတော့ .mp4 ဖြစ်တယ်နောက်တစ်ခါ Audio Video Intelli File ဒီ file ရဲ့ file extension ကတော့ .avi ဆိုတဲ့ file extension ဖြစ်ပါတယ်နံပါတ်13 Text File Text file ကတော့ကျွန်တော်တို့ plain text file ဆိုရင် .txt ဆိုတဲ့ file extension နဲ့စုံတယ်နောက်က portable document format file လို့ခေါ်တဲ့ PDF file တွေဆိုရင်တော့ .pdf ဆိုတဲ့ file extension နဲ့စုံပါတယ်နံပါတ်14 program file program file ဆိုရင်တော့ကျွန်တော်တို့ executable file Microsoft Windows မှာဆိုရင်တော့ကျွန်တော်တို့ software app တွေဆိုရင် .exe ဆိုတဲ့ file နဲ့စုံပါတယ်ဟုတ်ကဲ့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲကွန်ပျူတာနည်းပညာကိုအခုမှစတင်လေ့လာနေတဲ့ညီငယ်ညီမငယ်အကူအမတွေအတွက်ကျွန်တော်ရဲ့ဗီဒီယိုလေးကအကျိုးတူဆုံးစရာရှိမယ်လို့ညွှန်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်